ဒီချေတို့ဒီနေ့ရှင်းပြမှာတော့ဒီလိုအပိုင်းကိန်းလေးတွတ်တဲ့ပုံစံလေးတွေရှင်းပြမှာဖြစ်ပါတယ်ကဲအဲ့ဆိုဒီချေနဲ့တူတူလိုက်ကြည့်လိုက်အောင်နော်ကဲဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီမှာကြည့်လိုက်စာမျက်နှာ108ကအပိုင်းကိန်းပုံစံလေးတွေတစ်ချက်ရှင်းပြဖြစ်တယ်နော်ကဲဟုတ်ပြီအဲ့ဆိုလို့ရှိရင်6ပိုင်းတစ်ပိုင်းအနှုတ်10ပိုင်း3ပိုင်းအဲ့ဒါကိုနှုတ်မယ်ဆိုလို့ရှိရင်ဒီချေတို့ဒီမှာကြည့်လိုက်လို့ရှိရင်ဒီနောက်မှာပိုင်းကြီး30အကြီးနေတာဒီချေတို့ကစနစ်တင်ဒီနဲ့တွက်မယ်ဆိုလို့ရှိရင်ဒီနောက်ကပိုင်းကြီး30အကြီးနေတာကြီးနေရဆိုတော့ဒီချေတို့ကရှေ့ကကိန်းကိုနှုတ်လိုက်လို့ရှိရင်သူနောက်ကကြီးနေတဲ့အတွက်နှုတ်ရခက်တယ်အဲ့တော့ဒီချေတို့ကဒါလေးကိုပြင်ပြီးတော့ဒီလိုလေးတွက်ရမယ်ဒီမှာ6ပိုင်းတစ်ပိုင်းဆိုတာက1ရဲ့4ရဲ့4အပေါင်း6ပိုင်းတစ်ပိုင်းနဲ့ပေါင်းထားတာဖြစ်တယ်အနှုတ်10ပိုင်းတစ်ပိုင်း10ပိုင်း3ပိုင်းဆိုပြီးဒီလိုသွားမယ်ကဲဟုတ်ပြီအဲ့တော့ဒီချေတို့ကဒီ6ပိုင်းတစ်ပိုင်းလေးကိုပြန်ပြီးတော့ကိန်းရောလုပ်လိုက်မယ်အဲ့တော့4အပေါင်း6တလီ6 1ရဲ့ဆိုတော့ခွန်အောက်ပိုင်းကြီးက6ဒီမှာအနှုတ်ဒါဒီတိုင်းပဲပြန်ရေးမယ်10ပိုင်း3ပိုင်းအဲ့ရပြီဆိုတော့မှဒီချေတို့ကသူ့ရဲ့စနစ်တဲ့နီးအတိုင်းပဲချေတို့ပေါင်းတာနှုတ်တာတွေလုပ်မယ်เนาะကဲအဲ့ဆိုဆက်ကြည့်ရအောင်ဒီမှာ4ဒီမှာ1ဆိုတော့4အနှုတ်1ဝင်စားခွင့်မိတ်နဲ့ထည့်မယ်အပေါင်းနောက်ကအပိုင်းကြီးကိုအပိုင်းကြီးချင်းချင်းနှုတ်မယ်အဲ့တော့6ပိုင်း9ပိုင်းအနှုတ်10ပိုင်း3ပိုင်းဟုတ်ပြီအဲ့ဆိုဒီချက်တို့ကကွင်းပိုင်ရင်ကွင်းကိုအရင်ရှင်းတွက်ချက်မှုဆိုင်ရာစီမင်းရကွင်းပိုင်ရင်ကွင်းကိုအရင်ရှင်းဆိုတော့ကွင်းလေးတွေတဲ့ဟာလေးတွေကိုအရင်ရှင်းမယ်ကဲဟုတ်ပြီအဲ့ဆိုနှုတ်မယ်4တဲ့က1ကိုနှုတ်တော့3ဒါအပေါင်းလက္ခဏာဒီတိုင်းရေးထားမယ်ကဲဟာဆိုချင်းဒီနှစ်ခုကိုနှုတ်မယ်ဆိုလို့ရှိရင်ဒီချက်6ရဲ့10ရှိတဲ့အတွက်ပိုင်းချီကိုသူ့ကို30ဆိုပြီးတော့ဒီချက်ကထားလိုက်မယ်အဲ့မှာ30ထားလိုက်လို့ရှိရင်ဒီမှာ6ကို30ပြောင်းပိုင်းနဲ့မြောက်မလဲ9နဲ့မြောက်တယ်6 5လီ30ပိုင်းချီကို9နဲ့မြောက်ရင်ပိုင်းဝေကိုလည်း9နဲ့မြောက်ရမယ်အဲ့တော့ခွန်ကို9နဲ့မြောက်တော့9 5လီ35အနှုတ်ဒီမှာ30ပိုင်းချီကို30ပြောင်းလို့မှဆိုရင်30ကို3နဲ့မြောက်တယ်ဟုတ်ပြီပိုင်းချီကို3နဲ့မြောက်ရင်ပိုင်းဝေကိုလည်း3နဲ့မြောက်ရမယ်3လီ9ဟုတ်ပြီအဲ့ဆိုဒီချက်တို့ဆက်ရေးမယ်3အပေါင်းနှုတ်လိုက်တော့26အောက်က30ကဲဟုတ်ပြီအဲ့ဆိုဒီချက်တို့ဆက်ရေးမယ်အဲ့ဆိုရင်3အပေါင်းဒါကိုကျင်းလို့ရသေးတယ်2တလီ2 3လီ6 2တလီ2 5လီ30အဲ့တော့ဒီမှာရအောင်မယ်15ပိုင်း73ပိုင်းဆိုရမယ်သူအဖြေကြတော့3 15ပိုင်း73ပိုင်းဆိုပြီးတော့ဒီလိုလေးရမယ်သူ့ကိုအဖြေလေးထိုးပေးလိုက်အောင်မယ်เนาะဒါရှင်း